Hallelujah. Atim pyo khan ya yin, we phan khan ya yin, ye ye khan ya yin, dilo lut ba so le counsel ne atim pye chin ma le. Tin a chang ne patat pi tu mya tin ko atim pyo cha de, no. Si yin cha de, we phan cha de, hu a phit de, pya phit de, houp di shi, ma houp di shi.အရေးလုံးဝမကြည့်ဘူးလို့ကျွန်တော်ပြောပြချင်တယ်အရေးလုံးဝမကြည့်ဘူးတင့်ဘဝအောင်မြင်ချင်တယ်တိုးတက်ချင်တယ်ဖခင်ရဲ့အလိုတော်အတိုင်းအသက်ရှင်ချင်တယ်ဆိုရင်လောကနဲ့ခြားနာရမယ်ပါတာရေးစရာတွေနဲ့ခြားနာမှုရှိရမယ်တင်လို့တဲ့အလုပ်ကြီးတခြားလူနဲ့ခြားနာမှုရှိရမယ်တော့တင်ခြားနာတဲ့အခါမှာသူများကတော့ပြောမှာပဲသူတို့နဲ့မတူဘူးဆိုတော့ကဝေဖန်မှာပဲကြည့်ရမှာပဲနော်တင်ကယူဆိုင်ဆရာမလို့ဘူးတင်ကသူများရဲ့ဝေဖန်ကြည့်ရတန်ကြောင့်နော်သူများစီရင်ချက်ကြောင့်တင်ဝမ်းနေနေမယ်တင်စိတ်ပြတ်မယ်ဆိုရင်တင်ဘဝဟာသူတို့ရဲ့နှုတ်ဖျားအောက်မှာတွားထားရတာဖြစ်တယ် Oh no တင်ဘဝဟာသူတို့ရဲ့သူများရဲ့အမြင်သူများရဲ့အထင်ရဲ့ကျွန်းအောက်မှာတွားခံနေတာဖြစ်တယ်ဒါဆိုတင်ဘဝဟာတင်ဘဝမဟုတ်တော့ဘူးသူများဘဝဖြစ်သွားပြီဒါကြောင့်ကိုဘွားကိုသူများကိုမပြီးနဲ့ကိုကိုတိုင်းပြန်ယူပါเนาะယုံကြည်ခြင်းနဲ့အရှိကိုသွားပါဘလောက်ပဲစီရင်ပါစေဆုံးဖြတ်ခြင်းဘလောက်ပဲခံရပါစေဝေဖန်ပြည့်ခြင်းဘလောက်ပဲအမြောက်များစွာခံရပါစေယုံကြည်ခြင်းနဲ့ဆက်သွားပါတနည်းမှာအောင်မြင်ခြင်းရောက်လာမှာဖြစ်တယ်လို့ဒီနေ့အားပေးချင်ပါတယ်ယေရှုနာမတိကောင်းကြည့်ပါပါHallelujah. Hallelujah.